ယောဒဆိုတဲ့သဘောတရားကသူကပရမစိတ်ထဲမှာဖြစ်တာဒေါသဖြစ်တော့မယ်ဆိုရင်ကိုယ့်ကိုယ်စမ်းသပ်ချင်ဒေါသဖြစ်လာပြီဆိုလို့ရှိရင်အကဲခတ်ချင်မကြည်နှံ့တဲ့စိတ်လေးအရင်ပေါ်လာတယ်ပေါ်လာပြီးတဲ့အခါမှာသူကတဆင်းချင်းပေါက်ကွဲလာမကြည်နှံ့တဲ့စိတ်လေးပေါ်လာတယ်ပေါ်လာလိုက်တာနဲ့တပြိုင်နက်မျက်နာကနှီးသွားတယ်မျက်လုံးကနှီးနှီးလာတယ်ထီးတဲ့နည်းနည်းချီးလိုက်ရင်အသားကဆက်ဆက်တုံးလာထီးတဲ့အရှိမအဲ့ဒီလောက်ကိုမထိန်နိုင်လို့ရှိရင်နှုတ်ပါလာတယ်အဲ့ဒီနောက်မထိန်ရင်လက်ပါလာဒေါသကတဆင်းချင်းပေါက်ကွဲတာဖြစ်တယ်သို့တော့ချက်ချင်းဝုန်တိုင်းလို့ဖြစ်သွားတာလည်းပဲသူ process နဲ့သွားတာဖြစ်စဉ်တစ်ခုရှိပြင်းမဲ့မှာပေါက်ကွဲသွားတဲ့ပုံကိုယ်လည်းရှိတယ်ချက်ချင်းကြီးဖြစ်သွားတာလည်းရှိတယ်သူကတဆင်ပြီးတဆင်တဆင်ပြီးတဆင်တက်လာတာဒေါသဆာဒါမို့မနောပရောတိကနတ်တွေသိတယ်ဆိုတာအဲ့ဒီသဘောပဲတဆင်ခြင်းတဆင်ခြင်းစိတ်ကသူကစိတ်ဆိုးကိုယ်ကစိတ်ဆိုးအပြန်လှန်နေစိတ်ဆိုးလာတဲ့အခါသူဒေါသကိုယ်ဒေါသမနိုင်နိုင်တဲ့အခါမှာနှုတ်စလုံးသေးသွားတယ်အတူအထိန်လိုက်လို့ရှင်အပြေးသွားနိုင်တယ်လေလူနှစ်ယောက်ရံဖြစ်ပြီဆိုရင်တယောက်ကဆဲနောက်တယောက်ကဆဲတယ်တယောက်ကရိုက်နောက်တယောက်ကပြန်ရိုက်တယ်ဒေါသအရှိန်တက်လာတာအတယောက်ကအသာလေးနေငုံခံလိုက်လို့ရှင်ဒီဇာတ်နဲ့လူရဲ့ဒေါသလည်းထိန်ချုပ်ပြီးသားဖြစ်သွားအဲ့ဒါကိုတရားမင်းကြီးကလည်းရင်တော့ပြောရတာဥပိန်နံတိကိစ္ဆန္ဒနာနှစ်ယောက်စလုံးအတွက်ခုစားပေးတာနော်သိခန္ဓာဟာနှစ်ယောက်စလုံးအတွက်ကောင်းတယ်ဒေါသဆိုတဲ့အယူစိတ်ကိုကုစားတဲ့နေရာမှာအဲ့ဒါသိခန္ဓာအကောင်းဆုံးပဲအမှန်တော့ယူတာပဲလေလူတွေကလောဘဖြစ်တာပဲဖြစ်ဖြစ်ဒေါသဖြစ်တာပဲဖြစ်ဖြစ်ဒါဆိုင်ကိုပဲခဏတာယူသွားတာပဲစိတ်ဆိုးရင်လည်းဒါယူသွားတယ်လို့ခေါ်တယ်ဒါဟုတ်ဒေါသမတက်ကလို့ခေါ်တယ်လောဘဖြစ်ရင်လည်းလူကယူသွားတာဒေါသဖြစ်ရင်လည်းယူသွားတယ်လောဘဖြစ်ရင်လည်းယူသွားတယ်မာနဖြစ်ရင်လည်းယူသွားတာတော့ကိလေသာတွေဖြစ်သည်မလူတွေဟာယူသွားတာပုံမှန်မဟုတ်တော့တာပုံမှန်စိတ်ဆိုရင်ပြုံးပြုံးရှင်းရှင်းနဲ့နေတာလေလူကတူတူခင်မင်းနဲ့စိတ်နဲ့နေတာဒါပုံမှန်အဲ့ဒီလောဘဒေါသမောဟဝင်လာတာနဲ့တပြိုင်နက်လူဟာယူသွားသွားပြီး